အားလုံးပဲမင်္ဂလာပါကျမတို့ရဲ့ Daily English in Burmese channel ကနေပြီးတော့ကြိုဆိုလိုက်ပါရရှင်ဒီကနေ့မှာဆိုရင်တော့အလားအပ beauty ဆိုတဲ့အကြောင်းအရာကိုထုတ်လွှင့်ပေးမှာပါအလားအပနဲ့ပတ်သက်တဲ့စကားပြောဝါကြတွေအကြောင်းကိုသင်ယူရမှာဖြစ်ပါရရှင်မစသေးခင်မှာတော့အသက်အသက်သောအကြောင်းအရာတွေကိုသင်ယူနိုင်ဖို့အတွက်ကျမတို့ရဲ့ Daily English in Burmese channel ကို subscribe နဲ့အတူဘေးနားခန်းလေးနှိပ်ပေးဖို့တောင်းဆိုပါရစေကျေးဇူးပါဒါဆိုရင်တော့စလိုက်ပါပြီရှင် Care for your face. မျက်နှာကိုဂရုစိုက် Care for your face. Care for your face. မျက်နှာကိုဂရုစိုက် Put on makeup properly. အလှကိုချေပါ Put on makeup properly. Put on makeup properly. အလှကိုချေပါ She is very pretty. သူမအယံကိုလှတယ် She is very pretty. She is very pretty. သူမအယံကိုလှတယ် Dress tastefully. အဝတ်ကိုလိုက်ဖက်အောင်ဝေး Dress tastefully. Dress tastefully. အဝတ်ကိုလိုက်ဖက်အောင်ဝေး You're handsome. နေရာချောသားပဲခံသားပဲနော် You're handsome. You're handsome. နေရာချောသားပဲခံသားပဲနော် You're handsome as well. မင်းလေးခန့်တာပဲမင်းလေးချောနေတာပါပဲ You're handsome as well. You're handsome as well. မင်းလေးခန့်တာပဲမင်းလေးချောနေတာပါပဲ Make all this a habit. အားလုံးကြံသားရအောင်လုပ် Make all this a habit. Make all this a habit. အားလုံးကြံသားရအောင်လုပ် Beauty comes on training. အလားဆိုတာလေ့ကျင့်မှုကလာတယ် Beauty comes on training. Beauty comes on training. အလားဆိုတာလေ့ကျင့်မှုကလာတယ် But you look younger than your 32 years. ဒါပေမဲ့အသက်32နှစ်လို့မထင်ရဘူးနှုတ်ပြတယ်နော် But you look younger than your 32 years. But you look younger than your 32 years. ဒါပေမဲ့အသက်32နှစ်လို့မထင်ရဘူးနှုတ်ပြတယ်နော် The sweetest lips. ချက်စရာအကောင်းဆုံးနှက်ခမ်းလေးတွေ The sweetest lips. The sweetest lips. ချက်စရာအကောင်းဆုံးနှက်ခမ်းလေးတွေ Decidedly good looking. အပြတ်ပြောရမယ်ဆိုရင်တော့တကယ့်ကိုချောတာပဲ Decidedly good looking. Decidedly good looking. အပြတ်ပြောရမယ်ဆိုရင်တော့တကယ့်ကိုချောတာပဲ Charming lady. မိန်းမချောပဲ Charming lady. Charming lady. မိန်းမချောပဲ You're a nice man, aren't you? ရှင်ရလဲလူကြောပဲဟုတ်တယ်မလား You're a nice man, aren't you? You're a nice man, aren't you? ရှင်ရလဲလူကြောပဲဟုတ်တယ်မလား Nice friendly lady. ချောသလောက်ဖော်ရွေတဲ့အမျိုးသမီး Nice friendly lady. Nice friendly lady. ချောသလောက်ဖော်ရွေတဲ့အမျိုးသမီး You've slim figure. ကိုလုံးကိုပေါင်းလှတယ် You've slim figure. You've slim figure. ကိုလုံးကိုပေါင်းလှတယ် Delicate skin. အသားရည်ကနှုတ်ဖက်နေတာပဲ Delicate skin. Delicate skin. အသားရည်ကနှုတ်ဖက်နေတာပဲ Rosy cheeks. နှဲစီသွေးရပါမှုလေးတွေ Rosy cheeks. Rosy cheeks. နှဲစီသွေးရပါမှုလေးတွေ
Perfectly shaped nose. နာဒန်လေးကဖြောင့်စဲနေတာပဲ Perfectly shaped nose. Perfectly shaped nose. နာဒန်လေးကဖြောင့်စဲနေတာပဲ Lovely. ချောတယ် Lovely. Lovely. ချောတယ် Charming book. ကောင်းလိုက်တဲ့စာအုပ် Charming book. Charming book. ကောင်းလိုက်တဲ့စာအုပ် Charming manners. ပြည်ပြင်းလိုက်တဲ့ဇယိုက်လက္ခဏာတွေပဲ Charming manners. Charming manners. ပြည်ပြင်းလိုက်တဲ့ဇယိုက်လက္ခဏာတွေပဲ She has soft black shining hair. နက်ပြောင်နူးညံ့နေတဲ့သပင်တွေရှိတယ် She has soft black shining hair. She has soft black shining hair. နက်ပြောင်နူးညံ့နေတဲ့သပင်တွေရှိတယ် Profile beauty. ဘေးဆောင်ကြည့်ရင်လှတယ် Profile beauty. Profile beauty. ဘေးဆောင်ကြည့်ရင်လှတယ် Sex appeal, so called. လိန်ဆွဲဆောင်မှုရှိတယ်လို့ခေါ်မလားပဲနော် Sex appeal, so called. Sex appeal, so called. လိန်ဆွဲဆောင်မှုရှိတယ်လို့ခေါ်မလားပဲနော် Attractive smile. ဆွဲဆောင်မှုအပြုံးပဲ Attractive smile. Attractive smile. ဆွဲဆောင်မှုအပြုံးပဲ A good type. တားနာပါပြီရဲ့ A good type. A good type. တားနာပါပြီရဲ့ She's a blonde. အသားဖြူဖွေးနေတဲ့ကောင်မလေး She's a blonde. She's a blonde. အသားဖြူဖွေးနေတဲ့ကောင်မလေး Long eyelashes. မျက်တောင်ကကော့နေတာပဲ Long eyelashes. Long eyelashes. မျက်တောင်ကကော့နေတာပဲ Real smart. တကယ်ကိုရှိုးကြတယ် Real smart. Real smart. တကယ်ကိုရှိုးကြတယ် Lovely voice. ကောင်းလိုက်တဲ့အတန် Lovely voice. Lovely voice. ကောင်းလိုက်တဲ့အတန် Nice and easy. ကောင်းတယ်တတတယ် Nice and easy. Nice and easy. ကောင်းတယ်တတတယ် Nice and quiet. ငြိမ်းစိမ်အေးချမ်းနေ Nice and quiet. Nice and quiet. ငြိမ်းစိမ်အေးချမ်းနေ Beautifully written. လက်ရေးကောင်းတယ် Beautifully written. Beautifully written. လက်ရေးကောင်းတယ် A pretty clever idea. ကောင်းလိုက်တဲ့စိတ်ကူး A pretty clever idea. A pretty clever idea. ကောင်းလိုက်တဲ့စိတ်ကူး Nice point. ထိမိတဲ့အချက်လက်ပဲ Nice point. Nice point. ထိမိတဲ့အချက်လက်ပဲ What a pretty little thing. တကယ်ကိုလှတဲ့ပစ္စည်းလေးပဲ What a pretty little thing. What a pretty little thing. တကယ်ကိုလှတဲ့ပစ္စည်းလေးပဲ Pretty soon. ချက်ချင်းပဲ Pretty soon. Pretty soon. ချက်ချင်းပဲ Overly neat appearance. ရုပ်သွင်းကထင်းကနေနေအောင်ကိုချောတာ Overly neat appearance. Overly neat appearance. ရုပ်သွင်းကထင်းကနေနေအောင်ကိုချောတာ Oriental charm.
အရှေ့တိုင်းအလှပဲ Oriental charm. Oriental charm. အရှေ့တိုင်းအလှပဲ Smart appearance. တဲသားနာတဲ့အသွင်လက္ခဏာပဲရုပ်ဆင်းအင်္ဂါပါပဲ Smart appearance. Smart appearance. တဲသားနာတဲ့အသွင်လက္ခဏာပဲရုပ်ဆင်းအင်္ဂါပါပဲ You're still fairly young. ချောနေတော့မေ You're still fairly young. You're still fairly young. ချောနေတော့မေ Extraordinarily pretty. ရရဆက်ဆက်ချောတယ် Extraordinarily pretty. Extraordinarily pretty. ရရဆက်ဆက်ချောတယ် The large sparkling eyes. ကြောက်ပြောင်ဝိုင်းဆက်နေတဲ့မျက်လုံးလေးတွေပါလား The large sparkling eyes. The large sparkling eyes. ကြောက်ပြောင်ဝိုင်းဆက်နေတဲ့မျက်လုံးလေးတွေပါလား Shapely blonde. ကိုဟန်ကျော်ရှင်းတဲ့မိန်းကလေးပဲ Shapely blonde. Shapely blonde. ကိုဟန်ကျော်ရှင်းတဲ့မိန်းကလေးပဲ Well dressed. ဝတ်ထားတာကြော့နေတာပဲ Well dressed. Well dressed. ဝတ်ထားတာကြော့နေတာပဲ A beautiful face deserves a beautiful neck. ရုပ်သွင်းချောရင်လေလေတိုင်းလေးကိုလှစီတာပဲလေ A beautiful face deserves a beautiful neck. A beautiful face deserves a beautiful neck. ရုပ်သွင်းချောရင်လေလေတိုင်းလေးကိုလှစီတာပဲလေ Hands play a big part in a beauty. လက်ကလေးတွေကအလှမှအရေးကြီးတယ် Hands play a big part in a beauty. Hands play a big part in a beauty. လက်ကလေးတွေကအလှမှအရေးကြီးတယ် An exquisite complexion. လှရက်ပါပြီကွယ် An exquisite complexion. An exquisite complexion. လှရက်ပါပြီကွယ် She looks so fresh and pretty. စိုးပြေလှပနေရပဲ She looks so fresh and pretty. She looks so fresh and pretty. စိုးပြေလှပနေရပဲ The reminder. အမတ်တရပစ္စည်းပါ The reminder. The reminder. အမတ်တရပစ္စည်းပါ So fresh and pretty. စိုးပြေလှပနေတယ် So fresh and pretty. So fresh and pretty. စိုးပြေလှပနေတယ် Beauty is duty. အလားအပဟာတာဝန်တရက်ပဲ Beauty is duty. Beauty is duty. အလားအပဟာတာဝန်တရက်ပဲ A well-built athletic looking girl. အားကစားသမားတစ်ယောက်ကဲ့သို့ကိုလုံးကိုပေါက်တောင်းတင်းတဲ့မိန်းကလေး A well-built athletic looking girl. A well-built athletic looking girl. အားကစားသမားတစ်ယောက်ကဲ့သို့ကိုလုံးကိုပေါက်တောင်းတင်းတဲ့မိန်းကလေး Dark curly hair. ဗရုံးရောင်ကီတာ Dark curly hair. Dark curly hair. ဗရုံးရောင်ကီတာ Straight nose. ဖြောင်ဆင်းတဲ့နှာရန် Straight nose. Straight nose. ဖြောင်ဆင်းတဲ့နှာရန် Rather full checks. ပြေဖြိုးတဲ့ပါးမို့လေးတွေ Rather full checks. Rather full checks. ပြေဖြိုးတဲ့ပါးမို့လေးတွေ I like your nose. မင်းရဲ့နှာရန်လေးကိုသဘောကျတယ် I like your nose. I like your nose.
မင်းရဲ့နာတန်လေးကိုသဘောကျတယ် Nice and thin. သေးသွယ်ပြီးတော့လှပါတယ် Nice and thin. Nice and thin. သေးသွယ်ပြီးတော့လှပါတယ် And trunned up just exactly at the end. ပြီးတော့အဖျားရှူးပြီးတော့ကော့ပြက်နေတယ် And trunned up just exactly at the end. And trunned up just exactly at the end. ပြီးတော့အဖျားရှူးပြီးတော့ကော့ပြက်နေတယ် Bright and lovely eyes. ကြည်လင်လှပတဲ့မျက်လုံး Bright and lovely eyes. Bright and lovely eyes. ကြည်လင်လှပတဲ့မျက်လုံး She is very pretty. သူမအယမ်းကိုလှတယ် She is very pretty. She is very pretty. သူမအယမ်းကိုလှတယ် She is one of the 10 most beautiful girls in the world in 2022. သူမက2022ခုနှစ်မှာကမ္ဘာ့လှဆုံးမိန်းကလေး10ဦးထဲမှာပါတယ် She is one of the 10 most beautiful girls in the world in 2022. She is one of the 10 most beautiful girls in the world in 2022. သူမက2022ခုနှစ်မှာကမ္ဘာ့လှဆုံးမိန်းကလေး10ဦးထဲမှာပါတယ်ဒီနေ့ရဲ့ Daily English and Burmese Channel ကနေထောက်လွှင့်ပေးခဲ့တာကတော့အလားပါ Beauty အလားပါနဲ့ပတ်သက်တဲ့စကားပြောဝါကြတွေအကြောင်းကိုထုတ်လွှင့်ပေးခဲ့တာပါနောက်တစ်ခေါက်တည်းရဲ့သင်ရိုးမှာဆိုရင်လေဘလို့အကြောင်းအရာတွေပါဝင်ထုတ်လွှင့်ပေးအောင်လဲဆိုတာစောင့်မျှော်ကြည့်ရှုအားပေးကြပါအောင်နော်ကြိုက်နေတဲ့တဲ့ဆိုရင်လေဒီကနေ့သင်ခန်းစာကို like and share လေးနဲ့အားပေးသွားကြပါအောင်ရှင်ပြန်လည်ဆုံတွေ့ကြတာပေါ့ bye bye